I must do တွေ့ view ចောင်းသားတက်တယောက်နေနဲ့ဘာတွေလောက်အောင်လဲဆိုတာကိုပြောပြပြီးတော့ပါမယ်။ចောင်းရဲ့ gate 2ကနေဝင်လိုက်လို့ရှိရင်ညာဘက်ချမ်းမှာရှိတဲ့အဆောင်ကတော့ admissions and information center ရှိရဲ့ building A8 ဖြစ်ပါတယ်။ admission center သွားတဲ့အခါမှာကိုယ့်ရဲ့ passport ကိုယူလာဖို့လိုပါတယ်။ခုဆိုရင်တော့ building A8 ရဲ့ဒုတိယထပ် admissions and information center ကိုရောက်ရှိပါပြီ။ဒီနေရာမှာကိုကြီးအချက်လက်တွေကိုဖြည့်ဆွက်ပြီး BU Mail နဲ့ Microsoft account ကိုဖွင့်ရမှာဖြစ်ပါတယ်။ပြီးရင်တော့အဲ့ဒီအခန်းထဲမှာပဲရှိရဲ့ photo booth မှာကိုယ့်ရဲ့ ID တက်ပုံကိုလည်းဖွင့်လို့ပါတယ်။ကျောင်းကသတ်မှတ်ထားတဲ့ရက်တွေမှာ school uniform ဝယ်ရမှာမို့အောက်ထပ်မှာရှိရဲ့ BU store ကနေ school uniform နဲ့လည်းတစ်ခါတည်းဝယ်သွားလို့ရပါတယ်ဗျ။ school uniform ရဲ့ကုန်ကျစရိတ်ကတော့အင်္ဂီပေါင်းပြီး necktie ရဲ့ကပတ်ရည်ကို1200ဘတ်ဝန်းကျင်ကျပ်တင်မှာဖြစ်ပါတယ်။โอเคเสร็จပြီးတော့ဘဏ်ကောင်းဖွင့်မှုအတွက်အရေးကြီးတဲ့ student certificate ကို record office မှာတွတ်ထုတ်ကြမယ် record office ကိုတွားတဲ့အခါ admission center နေထုတ်ပေးရဲ့ဆိုင်ရနှစ်ရဲ့ passport ရဲ့ဘတ်20ပေးသွင်းမှုလိုပါတယ်ဗျကဲဒီနေ့တော့လှုပ်ဆရာတွေအားလုံးလည်းပြီးသွားပြီဆိုတော့နောက်နေ့ကျမှဘန်ကိုသွားရုံပဲလေ Bangkok University ကိုတက်ဖို့စိတ်ဝင်စားရဆိုရင်တော့ကျောင်းရဲ့ website ကနေဒါမှမဟုတ်ရင် email ကနေကိုယ်တိုင်လည်းကြောင်းချလို့ရတယ်လို့ Bangkok University ရဲ့ official agent partner တစ်ခုဖြစ်တဲ့ Take Your Time Education Service ကနေကြောင်းချမယ်ဆိုရင်ရနိုင်တဲ့ဝန်ဆောင်မှုတွေလည်းအများကြီးရှိပါသေးတယ် Take Your Time Education Service ကနေတစ်ဆင့်ကြောင်းချမယ်ဆိုရင်ထိုင်းနိုင်ငံသို့လေရင်လက်မှတ်တစ်ကြောင်းစာfree nutri ပြန်ခွင့်နေစရဲဝန်ဆောင်မှုတွေရရှိမှာဖြစ်ပါတယ်ပြောရမောသွားလို့ BU ရဲ့ drinking water လေးတောက်လိုက်အောင်မယ်